ပေးစားခြင်းပါပဲပေးစားခြင်းမရှိလို့ကတော့ဘာတခုမှအရာရောက်မလာဘူးပေါ့ကျွန်တော်ဘာကြောင့်ဗိတိရှဒဝိမိတာစုကကျွန်တော်ကိုလေးစားတယ်လဲဆိုရင်ကျွန်တော်အယုအယီနဲ့မဆိုင်ပါဘူးကျွန်တော်ဆရာကိုဖြစ်လို့မဟုတ်ပါဘူးကျွန်တော်အမေညာနိုင်ငံမှာပညာတော်လာတည်လို့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်စိတ်ဓာတ်ကိုသူတို့လေးစားပါတယ် ကျွန်တော်စိတ်ထားကိုသူတို့အလေးပြုပါတယ်ကျွန်တော်ဟာအခုနဇုံမီရနေရာကဇုကမ်ကနေပြီးတော့1032ရောက်ကျွန်တော်တို့မမွေးခင်ခင်ဗျားတို့မမွေးခင်တစ်ထောက်943လေးခုနှစ်မှာတကဘာလုံးလော်လာကြီးအတွက်ပထမကဘာစီမှာစစ်လာတိုက်တဲ့စိတ်ဓာတ်ကိုကျွန်တော်အလေးပြုဖို့လိုပါတယ် ဒီကြည့်ရတာဒါစိတ်ဓာတ်ကကျွန်တော်တို့မှာအားလို့ရှိဖို့လိုပါတယ်လူကအယုတ်မဟုတ်ပါဘူးအယီမဟုတ်ပါဘူးလူကအယီချင်းလဲအဲ့လောက်ထင်မလို့ပါဘူးစိတ်ဓာတ်ပါပဲစိတ်ဓာတ်မှာမိုင်းဆက်ကမှရင်အကူလုတ်ကဖြစ်နိုင်တယ်ကျွန်တော်တို့မိုင်းဆက်မှားသွားရင်ဘာတခုမှမဖြစ်နိုင်ပါဘူးဟုတ်ပြီအခုနိုင်ငံရေးနိုင်ငံရေးနိုင်ငံရေးဆိုပြီးတော့လူတွေကအော်ကြတယ် နော်ပါတီနိုင်ငံကြီးတို့လူမျိုးရေးကိုအတူပြုပြီးတော့နိုင်ငံရေးလှုပ်တာတို့မိဖုန်ပါတီကိုပါတီဆိုပြီးတော့လူမျိုးခွဲတာတို့ဒါတွေကတော့တကယ်တမ်းဆိုတော့နိုင်ငံကြီးမဟုတ်ပါဘူးဒါတွေကတော့ဘာမှကိုမလုပ်နဲ့ကျွန်တော်တို့တမိုင်းကိုကြည့်ဖို့လို့တော်ကျွန်တော်တို့အနေနဲ့စိတ်သွားနိုင်ဖို့ရအတွက်ကတော့ချစ်ပင်နယ်မှာအခုပါဖြစ်နေတယ်ကဘာပါနဲ့ UNFPA လူကြီးတွေနဲ့UNDP လူကြီးတွေကိုလာတမဲကဌာနအကြီးကြီးတွေကချီပင်နယ်ကိုတူတည်တနာလုပ်တယ်။ဘာကိုတွေးတယ်လဲဆိုရင်ချီပင်နယ်မှာအခုလက်ရှိချီပင်နယ်မှာရှိတဲ့လူတရာမှာ90တုပ်ဟာ100ရဲ့နှုတ်ပတ်မှုအောက်မှာရှိတယ်။အဲ့ဒီ90တုပ်ရောက်ကိုမရှိရအောင်လုပ်ဖို့ကကျွန်တော်တို့နိုင်ငံရေးပါပဲလို့ ပြီးတော့ချစ်ပင်နယ်မှာအခုလက်လောလောဆယ်လေးခလေးတထောင်မွေးတိုင်းမှာခလေးလေးဆယ်လေးယောက်ဟာတပတ်နှစ်ပတ်အတွင်းမှာတည်သွားတယ်မတည်အောင်လုပ်ရမယ့်ဥစ္စာကကျွန်တော်ချစ်နေပဲမဟုတ်ဘူးလားအဲ့မှာ online ပေါ်မှာဖိတ်အကောင့်တွေကိုအများကြီးလုပ်ပြီးတော့ကျွန်တော်ကိုတိုက်ခိုက်နိုင်မယ့်အစားအဲ့ဒီခလေးတထောင်မွေးလာတဲ့လူမှာလေးဆယ်လေးဆယ်လေးယောက်တည်နေတဲ့ဥစ္စာတွေကိုကူညီပါလားမိတ်ဆွေတို့ အဲ့ဒါကိုလည်းကျွန်တော်အွန်လိုင်းမှာကျွန်တော်ကခဏခဏတိုက်ခိုက်တဲ့လူတွေကိုလည်းကျွန်တော်ပြောပြစေ။နိုင်ငံရေးဆိုတာအဲ့ဒါပါလေ။လူတည်နေတဲ့ဥစ္စာကိုမတည်အောင်ကျွန်တော်လုပ်ဖို့ကဒါနိုင်ငံရေးပဲမဟုတ်ဘူး။ပြီးတော့ကျွန်တော်ဟာချီပင်နယ်မှာခလေးတထောင်မွေးတိုင်းမှာ95ယောက်ပါ။လာအပအတွင်းမှာလာအတွင်းမှာတည်သွားတယ်။တစ်နှစ်မပြီးခင်မှာတည်သွားတယ်။ 100တထောင်မွေးတိုင်းမှာနော်96ယောက်တလောက်လူတိန်တို့မိမနာကျွန်တော်မကြဖို့ဘူးစော်ကီလည်းဖြစ်နေအဲ့ဒါဟာလည်းချစ်ပြည်သူလူထုအဲ့လိုတိဖို့လုပ်တယ်ပြီးတော့လည်းကျွန်တော်တို့ဘာရှိသေးလဲဆိုရင်ချစ်ပြည်နယ်မှာခလေးတထောင်မွေးတိုင်းမှာတရာလေးယောက်ဟာတရာလေးယောက်နော်ငါးနှစ်မွေးနေ့မပြည့်ခင်မှာတည်သွားတယ် ပြောချစ်ပင်နယ်မှာခလေးအယောက်တရာမှာ48ခုနှစ်ယောက်ဒီကာကွယ်ဆေးမထိုးနိုင်ဘူးတရာမှာ48ခုနှစ်ယောက်ကာကွယ်ဆေးမထိုးနိုင်ဘူးချစ်ပင်နယ်မှာခလေးတရာမှာ60တရာကအာဟာရချုပ်တယ်ဦးနောက်မဖြုတ်ဖြုတ်တော့ဘူးစိတ်ဓာတ်မဖြုတ်ဖြုတ်တော့ဘူး ခန္ဓာကိုယ်မဖြစ်ဖြစ်တော့ဘူးအဲ့ဒါကချင်းဒီအရေးကြီးအကြီးဆုံးပဲလေကိုယ်ကလေးကိုတော့ကျွန်တော်ကသမီးမကြွေးနိုင်အဲ့ဒါတကယ်အရေးကြီးတဲ့အရေးမဟုတ်ဘူးလားအရေးကြီးဆုံးဖြစ်နေတယ်ပြီးတော့ခုလတ်တမဲကရဲ့ထုတ်ပြချက်မှာကျွန်တော်တို့ကြည့်လိုက်အခါမှာခလေးအယောက်တရာမှာချစ်ပင်နယ်မှာ49ယောက်ကတွေးအားနေနေတယ်
လူလောက်တဲ့အတွေးမရှိဘူးတူခဏကောဘလောက်ဆင်းရှာကောင်းတယ်ပြတော့ချိပိနေမှာအမျိုးသမီးအယောက်တရာမှာတိုးဆယ်ကိုယောက်ကသွေးလူလောက်တဲ့ဥစ္စာမရှိဘူးနောက်ဆုံးချိပိနေမှာ အလောစီရဲ့နွယ်ပါနေတယ်ကျွေးတော့ကျွန်တော်ငင်းအောင်လေးကချင်ကိုကြည့်ပါကချင်ပြနေမှာတော့မေတ္တာစုတရားမှာ36မေတ္တာစုပဲစီရနောပါတယ်ရံကုန်မြို့ကိုကြည့်တော့မေတ္တာစုတရားမှာမေတ္တာစု32ပဲစီရနောပါတယ်ဘယ်လောက်လဲကျွန်တော်ရဲ့အချင်းတွေကို ဒါကိုလက်ပိုင်းကြီးနေလို့မရတော့ပါဘူးဒီနေ့ခေတ်တိလူငယ်များအားလုံး rise up stand up ကျွန်တော်ထပ်ပြီးတော့တာဒီဘယ်နည်းနဲ့ပဲဖြစ်ဖြစ်ကျွန်တော်ရယူဖို့လုပ်တယ်ပြတော့ကျွန်တော်နောက်ဆုံးအနေနဲ့ကဘာကိုတွေးတယ်လဲပညာရေးမှာကြည့်တယ်ကျွန်တော်တို့ချင်းပြနေမှာလူငယ်တွေတရားမှာ 70ယောက်ပဲဆယ်တာအောင်တယ်တရားမှာ40တူယောက်ကတော့အထက်တားကိုမပြစ်နိုင်ဘူးချိပိနေမှာပြပြောမယ်နော်တရားမှာ40တူယောက်ဟာဆယ်တာကိုမအောင်နိုင်ဘူးဒီနေ့အချိန်နေမိုးပိနေမှာကတော့တရားမှာ40တူယောက်ဆယ်တာအောင်တယ် မိုးပင်းလေတိုင်းတိုင်းပင်းတဲ့ခုပဲလေဘာဖြစ်လို့မိုးပင်းနဲ့မှာကတော့တရားမှာ၄၀တရားအောင်ပြီတော့ဘာဖြစ်လို့ချစ်ပင်နဲ့မှာကတော့တရားမှာ၁၀ခုရောက်အောင်တယ်မိုးပင်းလေဒီမိုကရေစီမရသေးပါဘူးမိုးပင်းလေဖန်ဒရယ်ပြည်ထောင်စုမရသေးပါဘူးကျွန်တော်တို့ကြတော့ဘာဖြစ်လို့အဲ့လောက်အထိဖြစ်နေတယ်ကျွန်တော်လူငယ်တွေဒါအားလုံးကိုစစ်ဆန်ဖို့လို့ နောက်ဆုံးအနေနဲ့ပြောလို့တာကတော့ကျွန်တော်နိုင်ငံရေးဆိုတာနိုင်ငံရေးဆိုတာချမ်းမာရေးပါပဲနိုင်ငံရေးဆိုတာပညာရေးပါပဲကျွန်တော်တို့အတွက်နိုင်ငံရေးဆိုတာစာဝတ်နေရေးပါပဲတကယ်တော့ပြောမယ်ဆိုနိုင်ငံရေးဆိုတာလက်ပတ်ဆက်သွေးရေးကောင်းဖို့နိုင်ငံရေးဆိုတာစီးပွားရေးပါပဲနိုင်ငံရေးဆိုတာကျွန်တော်ကအခွင့်အရေးပါပဲဟုတ်တယ်နိုင်ငံရေးဆိုတာဒီမိုကရေစီရရှိပါပဲဟုတ်တယ် နိုင်ငံရေးဆိုတာနော်တရားမျှတရေးပါပဲနိုင်ငံရေးဆိုတာဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးပါပဲဟုတ်တယ်နိုင်ငံရေးဆိုတာဒီခေတ်မှာဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေပြောင်းလဲရေးပါပဲဟုတ်တယ်မှာအကုန်လုံးမှာနိုင်ငံရေးဆိုတာဒါမေးဆွေတော့ခန္ဓာကိုယ်အခြေအနေတခုဖြစ်ပါလူရဲ့ခန္ဓာကိုယ်မှာနှာခေါင်းအင်္ဂါရှိတယ်နားအင်္ဂါရှိတယ်မျက်စိအင်္ဂါရှိတယ်မတူကြဘူး မတူငီတဲ့အင်္ဂါအများကြီးကခန္ဓာကိုယ်ဆိုတာကိုတည်ဆောက်ပါတယ်။ထုံနှိတူစွာမတူငီကြတဲ့ကာတာအမျိုးမျိုးချမိုင်းကာတာပညာကာတာစီးပွားကာတာအားလုံးလာပြီးတော့အဲ့ဒါကိုနိုင်ငံအရေးလို့ခေါ်တယ်။အဲ့ဒါကိုလည်းကျွန်တော်ပြည်သူတွေနားလည်ဖို့လိုပါ။ရွေးကောက်ပွဲဟာပါလဲအဲ့ဒီအရေးယူနိုင်မဲ့အဲ့ဒီအရေးကိုဆောင်ရွက်နိုင်မဲ့အစိုးရကိုရွေးကောက်ချစ်ကိုရွေးကောက်ပွဲလို့ခေါ်တယ်။ ကျွန်တော်တို့ရွေးကောက်ပွဲကိုဝါကျွားဖို့လို့တာမဟုတ်ဘူးရွေးကောက်ပွဲကိုလူမျိုးကြီးခွဲဖို့လို့တာမဟုတ်ဘူးရွေးကောက်ပွဲကိုတပါတီနဲ့တပါတီမုတ်တီဝါဒကိုဖျက်ဖို့လို့တာမဟုတ်ဘူးရွေးကောက်ပွဲကိုသူများကိုတိုက်ခိုက်ဖို့ရအတွက်အခွင့်အောက်ယူဖို့မဟုတ်ဘူးရွေးကောက်ပွဲဆိုတာသူတပတ်ကိုတွားတိုက်ခိုက်ပါလို့မဟုတ်ပါဘူးပေါ်လစီကိုပြောပါပေါ်လစီကိုဒီဘေ့ပါ ချမ်းမာရေးဒီလောက်ဆွဆွနေတာကိုဘယ်လိုလုပ်နိုင်မလဲအဲ့ဒါကိုပြောပါပြည်သူတွေဖို့ပေးလိမ့်မယ်ဆိုတော့ကျွန်တော်တို့အနေနဲ့နိုင်ငံရေးဆိုတဲ့နေရာမှာလဲအခုနလို့မုန်တီးရေးတွေမတိုးပွားဖို့ရအတွက်ထိတ်ဖို့လို့ Identity politics တွေကမနေ့ညအဥစ္စာဖြစ်သွားပြီလူမျိုးရေးအခြေခံပြီးတော့ politics လောက်တာဟာလဲမြန်မာနိုင်ငံမှာနှစ်ပေါင်း 80 လောက်လာခဲ့ပြီဘယ်သူမှမအောင်ပါဘူး
Lumio yego chemacane. Lu a yego checker. Lu a yegaro tu jama po yebe. Lu a yegaro tu miamatuna yatari. No, a colo pignatana de a quibe shabby. So no, a quie, so no, a dwell, lu a yegaro, chipinema. Mune time a lazy siame. A colo lato alalane. So no, a dwell. Lu a quie gado bales. Chipinema. Matungi chato batascari aloha. Lola swa dividui. Lola swa radio di tapisia. Lola swa go gachamago go pati quisia. Dari a colo a hobby a quie dip. A kuna tauta says, see, poor sipo a cheka upade. Mapiao nai machin. A kuka chanodo. Drake of Puri, a Suyaku, Pussibuku, Jimmy Sui. Miss Widow, Miamanangama. Drake of Puga to get that sui. Parliamentary, Drake of Puelo Kobe, Mele, Daddy, the Mada, Drake of Puer, Pides with Akole, the Boba Puru. Bit House Suit, Fredo, Drake of Puer Pine, a digaro. Bit House of the Doma, a Nayare party gave, the Madago, Jime. Nangaro Tamadaka bear, Bitausu Suyago Pesime, Bitausu Suya net, Nangaro Tamadane, Gani Bido, Bitausu Suyago Puene, Tunila Gaube, Nangaro Tamadagane Bido, Pine Suya net, Tai Suyago Puene. So, no, the Yuka Pueha, Tamada, Yuka Puele Pinago, Alunale, Lubane. So, no. To no chipineco, do that of me chin. Chipineco, to no nani lame, nani bono. The Nangais would at the nima, nani mataka, piaudes would be my name. Lame, nani a dreamer. Be partiga, pitao soup, soyago, penimales would have. Chichi and P. Chimpy to be done with them, may people look at it. Pitao soup, party, pitao soup, soyago. Tamarago, majuina, I met. Batima, metene, dariha, so no dress, susu puma. Ba mangane, we, yasam chipa. So no chimpine api. So no chindu api. The talkuya, the said lema. Zo me pegane, but do ye gong. The talk do ya, do say do ya. The talk do say do ya, sorry. Gaba, lola ye, drago, but a magaba sima. Attack of baby dog, Josa Catalo. General Chinu Ampi. Bitausu, so yama to say, Miamma Nanga, the Kulo of Dwet. No, see a no patchima, Lola ye. No, Akuna, to no pure, a ye a mew mew, to no ye sign a yard, a ye, my Lola yego. Chinu ah look up, saw your japo, ichiba. General Chimpy net the Kutaku, Machi Lumiama. So, no chin the Michael Jimmy, sorry. No chin do you Chins are generous people. With the chin peoples are loyal people. With the chin people are brave people. So, no, I don't know a drag of 600 in Mahon. To the bar a drag, go a drag, la big head at Chilu Muriba. Myama Nanga the Kulu Damaga. Gaba Nanga, mea alugu le. Lola Poya a drag. Zo me pegani, bureau. ตะถองตู้เสียตู้ยอกปฐมกบาสิมาอะเตกโกเป้แค่บิบิไม่รู้ล่ะโทนี่ละก้าวไปดีเน่มาแลจรนุโซมีเหมี่ยวแพ้กันน่ะซะปิ๊ดอะสิอนาตองเหมี่ยวตะคูโลปิถาสุอสุยากูแพ้ปิ๊ดอปิถาสุอสุยามาตะสิปิเน่เนี่ยใต้อสุยากูแพ้ไหนแม้ปาติมาปาจาบาดาหาแลตะเนี่ยเปล่าเหมือนสิดอลลาร์ยี่ตะนิ้วมา ကျွန်တော်ချင်းနေအပြင်မြန်မာနိုင်ငံကြီးလိုလာပါစေကျွန်တော်ချင်းနေအပြင်မြန်မာနိုင်ငံကြီးကောင်းကြီးရပါစေကျွန်တော်ချင်းနေအပြင်မြန်မာနိုင်ငံတစ်ခုလုံးကြားမှာပါစေကျွန်တော်ချင်းနေအပြင်မြန်မာနိုင်ငံတစ်ခုလုံးတိုးတက်ပါစေအောင်မြင်ပါစေဒါကိုကျွန်တော်ကကြီးဖို့လိုပါဒါမှမဟုတ်ဘဲနဲ့ကိုယ်ရွာဆွဲတွေသားဆွဲကိုယ်လူမျိုးဆွဲတွေကတော့လာမပြောနဲ့တော့ဒါကတော့မနေရအောင်စာဖြစ်အဲ့ဒီခေတ်ကတော့
ဘာမှမရှိပါဘူးအနာကကိုကြည့်မယ်ဆိုရင်တခေခရစ်တော်ကဗာပြောတယ်ကိုကိုကိုချစ်ပါမပြောဘူးကိုကိုကိုချစ်တယ်လို့အင်းနီနာချစ်ကိုချစ်ပါလို့ပဲပြောတယ်ကျွန်တော်တို့အင်းနီနာချစ်ကမြန်မာနိုင်ငံမှာတခြားပြည်နယ်တွေမဟုတ်ဘူးလားတခြားတိုင်းလည်းမဟုတ်ဘူးလားဆိုတော့ကျွန်တော်တို့ဟာချစ်ပြည်နယ်ဟာခရစ်တော်ရဲ့နော်ယုံကြည်တဲ့ပြည်နယ်ဖြစ်နေအမြတ် ကျွန်တော်တို့ရဲ့နိုင်ငံရေးလောကမှာလည်းကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာအဓိကဖြစ်တယ်ဆိုတာကိုမမေ့ကြဖို့လိုပါတယ်နောက်ဆိုကြတော့မြန်မာနိုင်ငံမှာပြည်နယ်နဲ့တိုင်းကချင်ချင်းမိုးရခိုင်ဗမာတိုင်းတာအလုံးပါဝီတဲ့ပါတီတစ်ခုပဲရှိတယ်လို့လို့ဆက်မြန်မာနိုင်ငံမှာတကယ်မီဖွန်ပါတီတကယ်အကိုလိုလူမျိုးပေါင်းစုံ ဘာသာပေါင်းစုံပြည်နယ်နဲ့တိုင်းပေါင်းစုံပါဝီတဲ့ပါတီကလောလောဆယ်တစ်ခုပဲရှိတယ်အဲ့တော့ကျွန်တော်မိတ်ဆက်ရှာမလိုပါဘူးတကယ်အော်ရီဂျင်နယ်မိဖွန်ပါတီကချင်းလဲပါတယ်ချင်းလဲပါတယ်ရခိုင်လဲပါတယ်မွလဲပါတယ်ဗမာလဲပါတယ်ချစ်ပြည်နယ်မှာဆိုရင်လည်းလူမျိုးကွဲအများကြီးကျွန်တော်စစ်တေးတယ်တိုင်းအတမှာပေါ့နော် အဲ့ဒီကျွန်တော်ဇုံမီရောလိုင်မီရောအကုန်လုံးကမီကျွန်တော်မှာအကုန်လုံးပါဝင်တဲ့ပါတီကမြန်မာနိုင်ငံမှာတစ်ခုပဲရှိတယ်။အဲ့ဒီဖက်ကိုလည်းကျွန်တော်ဟာတော့ကြည်တာပြီးတော့ပြီးထောက်စုအစိုးရမှာချင်းတွေကအရှိအဟုန်နဲ့ပြီးထောက်စုအစိုးရဖွဲ့စည်းတဲ့နေရာမှာပါဖို့လိုပါတယ်။အဲ့လိုပါမှာပဲကျွန်တော်အားလို့ရအောင်မြင်ဖို့ကိုလည်းရရှိကြမယ်ဆိုတာကိုကျွန်တော်ပြောရတဲ့